NK Story Book Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်းလွှင့်တင်ဆက်ပေးချင်တာကတော့စာရေးသူဖေမြင့်ရေးသားထားတဲ့ကိုပိုင်လုပ်ငန်းနဲ့ကြီးပွားမဲ့ပုဂ္ဂိုလ်ဆိုတဲ့အပိုင်းနှစ်ကိုထောင်းလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောင်းလေးနှိပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျမတော့ခိုင်ပါရှင်။အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Audio for You Channel ချက်ပရိသတ်တွေကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာထုံးလွင်တင်ဆက်ပေးချင်တာကတော့စာရေးသူဖေးမြင့်ရေးသားထားတဲ့ကိုပိုင်လုပ်ငန်းနဲ့ကြီးပွားမဲ့ပုဂ္ဂိုလ်ဆိုတဲ့အကြောင်းအရာတွေရမှာအပိုင်းနှစ်ကိုထုံးလွင်တင်ဆက်ပြီးမှဖြစ်ပါတယ်။ဒီအကြောင်းအရာဆိုရင်တော့အထင်းမှာခေါင်းစဉ်ခွဲလေးတွေနဲ့ဖားကြရနေပြီးတော့တားဖြတ်သူစာပေးပို့တဲ့ပုံစံလေးတွေနဲ့စိတ်ဓာတ်ခွန်အားပေးထားတဲ့အကြောင်းအရာလေးတွေပါ။အပိုင်းနှစ်အနေနဲ့ထုံးလွင်တင်ဆက်ပြီးမှဖြစ်ပါတယ်ရှင်။မစသေးခင်မှာတော့ subscribe နဲ့ခေါင်းလောင်းလေးနှိပ်ပေးမယ်ဆိုရင်တော့ကျေးဇူးတင်ပါမှာပါ။အဲ့ဒါမှပရိသတ်တွေအတွက်လည်းအသေးသေးသောအကြောင်းအရာတွေကိုအချိန်နဲ့တပြေးညီကြည့်ရှုခန်းစားနားဆင်နိုင်ပါပါရှင်။ဒါဆိုရင်တော့စလိုက်ပါတော့မယ်။ကျွန်မကတော့ခိုင်ပါရှင်။အောင်မြင်မှုလူတွေကအောင်မြင်တဲ့သူတွေကိုကြည့်တဲ့အခါမှာသူနောက်ဆုံးရောက်နေတဲ့အနေထားပဲကြည့်တတ်မြင်တတ်ကြပါရဲ့။သူရဲ့ဘဝခေတ္တရှောင်းမှာနှစ်ပေါင်းများစွာကြိုးစားရုန်းကန်ကြရတာမအောင်မြင်မှုတွေစိတ်ဓာတ်ကျစရာတွေကြုံခဲ့ရတာပြဿနာမျိုးစုံကိုရင်ဆိုင်ပြီးတော့သူစွာရှိသမျှအားထုတ်ကြော်လာခဲ့ရတာတွေကြတော့မမြင်မိကြပါဘူး။ဒါများမကြခင်ကအဖေကြားလိုက်ရတာတစ်ခုရှိတယ်။ဒါရဲ့ဆရာတယောက်ဟောကြားနေတဲ့အယူဆတစ်ခုအောင်မြင်သောဖခင်တွေထံမှဒါအဖြစ်မွေးဖလာသူများတွေးကြုံရတတ်တဲ့ပြဿနာတွေအခက်အခဲတွေတဲ့။စွန့်ရီထမ်းမြက်လွန်တဲ့ဖခင်နေစီမှာလောင်ရင်မိကြတဲ့ဒါတွေရဲ့ဒုက္ခတွေအောင်မြင်ကြတဲ့မိဘကမွေးလာတဲ့ကလေးတွေမှာကို့အနေထားကို့ချိန်စားရတာတိုက်ကိုခက်ခဲလို့သူကဆိုတယ်။ဒီလိုလူငယ်တယောက်ရဲ့စိတ်ထဲမှာသူ့ကိုယ်သူသူ့ဖေလောက်ထူးချွန်မဲ့လူတယောက်လို့ထင်ကုန်မထင်နိုင်ရှာဦးရဲ့လေ။အဲလိုမထင်တဲ့အတွက်သူတို့မကြိုးစားကြဘူး။ကို့ရဲ့ချင်းအစွမ်းအစတွေကိုထုတ်ပြီးတော့မတုံ့ပြန်ကြဘူး။အဲဒီတော့စွန့်ရီတတ္တရာတက်မလာဘူးမအောင်မြင်ကြဘူးတဲ့။ကြားရတာစိတ်မကောင်းစရာပါကွယ်။ဒီဟာကြာတော့အဖေရဲ့စိတ်ထဲမှာတောင်းတလို့အတွေးမျိုးခံစားမှုမျိုးတွေဝင်နေမလားလို့တွေးပြီးတော့ပုံမိတယ်။အဲဒီစိတ်ကူးမျိုးတွေနဲ့စင်ကြေပေးပြီးတော့ဘဝပြိုင်ပွဲထဲမှာမဝင်မီရနောက်ဆုတ်သွားမှအဖေစိုးရင်နေ။အဲဒီတော့ဒါစဉ်းစားနေအောင်အဖေကိုယ်တိုင်လာခဲ့တဲ့လမ်းကြောင်းလေးကိုရှင်းပြမယ်။အထက်တန်းကျောင်းမှာတော့ကအဖေကိုယ်တန်းမှာပြန်မြ60လောက်ရတယ်။ဆယ်တန်းမှာ65 70တန်းကျတော့85လောက်ရတယ်။အဲဒီနောက်တက္ကသိုလ်ရောက်တယ်အဖေတော်လို့မဟုတ်ဘူးနော်အဖေတို့နေမြေဒေတာပညာရေးစနစ်အရာဖြစ်လာတာတက္ကသိုလ်မှာပထမပိုင်းအဆင်ပြေပြေပဲဒါတော့အဖေအများကြီးစူးစမ်းရကြမှန်တမ်းလောက်ဖိတ်ဖြစ်တာကြွားလောက်တဲ့အဆင်မျိုးမရှိဘူးစူးစမ်းတာတော့အမှန်ပဲဘာကြောင့်လဲဆိုတော့အဖေကောင်းကဘာမှအလွယ်တကူဝင်တာမဟုတ်ဘူးလေနောက်ပိုင်းအဖေက CPA လက်မှတ်ရပြည်သူစာရင်းကိုင်စာမေးပွဲကိုဝင်တော့ကြပါလိရောအဖေတော်ကို66ချာချာဖြတ်သွားတာလုံးဝထင်မှားတဲ့ကိစ္စဟာငါတော့သွားပြီပေါ့တက္ကသိုလ်မှာ6နှစ်လုံးလုံးနေလာခဲ့တာအချင်းဒီအလားအသက်ဖြစ်ပြီးဆိုပြီးအကြီးအကျယ်စိတ်သက်ကြသွားတာနောက်နေ့မှာတစ်ကြိမ်ထပ်ပြီးတော့ဖြေခွင့်ရမယ်ဆိုတော့မှအဖေအများကြီးစိတ်သက်သာသွားခဲ့တာလေပထမကြိမ်ကဘာကြောင့်မအောင်မြင်တယ်လဲဒီလိုသုံးသက်ကြည့်တော့အကြောင်းရင်းကအရှင်းလေးပဲအောင်မြင်ဖို့လိုအပ်တဲ့အတိုင်းတာအထိအဖေမစိုးစားခဲ့ဘူးဒါပဲအဖေတည်ရနောက်မှာအဖေဆုံးဖြတ်ချက်ကိုချတယ်နောက်နေ့မှာဒီလိုဖြစ်စီရအောင်ဆုံးဖြတ်ချက်တိုင်းစူးစမ်းတော့လေနောက်ထပ်ထပ်မဖြစ်တော့ပါဘူးအဖေအောင်သွားခဲ့တယ်အဲ့ဒါကိုသင်ခန်းစာယူပြီးတော့ဒီကနေ့ထိအဖေစူးစမ်းခဲ့တယ်စာစူးစမ်းတဲ့အလေးချက်ဆိုတာလေအလွယ်တကူရနိုင်တာမျိုးတော့မဟုတ်ဘူးပညာရှာမေးခြင်းနဲ့စိတ်အခြေခံလေးပါလာဖို့တော့လိုတယ်အာယုံစူးစမ်းမှုရှိဖို့လည်းလိုတယ်ဇွဲနှဘဲနဲ့ရှိရမယ်တကယ်တော့ဒီရေချင်းတွေကလူတရာမှာ90လောက်ဖို့မွေးမြူရင်တော့ရနိုင်တာတွေပဲလေဒါပေမဲ့တကယ်လက်တွေ့မှာဒီလိုရေချင်းမျိုးရှိသူကအမတန်ကိုနေတယ်တားစိတ်ထဲမှာအဖေကြိုးပမ်းခဲ့သမျှအောင်မြင်ခဲ့တာကြည့်ပဲလို့မှတ်ထားမိပဲဆိုရင်တော့အဖေဘဝရဲ့အစိတ်ပိုင်းတော်တော်များဦးတားတေးသေးချာချာမသိသေးဘူးလို့ဆိုရမှာပဲအောင်မြင်နေတဲ့လူတွေကိုကြည့်လိုက်မယ်ဆိုရင်သူတို့ဘဝဟာရှေလျားဖြောင့်တဲ့နဲ့အောင်မြင်မှုလမ်းကြောင်းကြီးတိုင်းရှောင်းလန်းခဲ့တဲ့အောင်ထင်ရတဲ့အများသတိမမှုမိကြတာကအဲ့ဒီလမ်းပေါ်ကတွန်းဖယ်ချခရရတဲ့ခါတိုင်းမှာဒီပေါ်ပြင်ရအောင်လို့သူတို့ဘလို့ဇွဲနေပဲနဲ့ကောက်ကတ်တက်ခဲ့ကြတယ်လဲဆိုတဲ့အကြောင်းပဲအဖေတည်တဲ့လောက်တော့မအောင်မြင်မှုတွေအရေးနှိမ့်မှုစိတ်ပြန့်အားငြိမ်ရမှုတွေလုံးဝမကြုံဘူးပဲနဲ့အောင်ပွဲတစ်ခုပြီးတစ်ခုရသွားတဲ့ပုံကိုဆိုလို့တယောက်မှကိုမရှိတာအဲ့ဒီရှုံးနှိမ့်မှုတန်တွေကိုခံနိုင်ခြင်းမခံနိုင်ခြင်းဒါတွေကို
ကျော်လွားနိုင်ခြင်းမကျော်လွားနိုင်ခြင်းပေါ်မှာမူတည်ပြီးတော့ဒါအောင်မြင်သူနဲ့ရှောင်းနေသူလို့ကွဲပြားဖြစ်ပေါ်လာတာပဲ။အရှုံးတန်ခရမှာတိတ်ကြောက်တဲ့သူတွေကြောင့်အဖေပြောဘူးလားပါကောလား။မအောင်မြင်မှကြောက်တဲ့စိတ်ကြောင့်ပြိုင်ပွဲမှာတများကိုရှောင်ရှားကြတယ်။ပြိုင်ပွဲမဝင်တဲ့သူဟာဘယ်မှာအောင်မြင်သူဖြစ်နိုင်မှာမလဲ။မအောင်မြင်မှုတိုင်းဟာလူကိုယ်တစ်စုံတစ်ခုတော့တင် जा ပေးလေရှိတယ်။တချို့မအောင်မြင်မှုတွေကတော့ပိုလို့တော့မှတင် जा ပေးသေးတယ်။ PCA စာမေးပွဲရှုံးတဲ့ကိစ္စဟာပြီးခဲ့တဲ့90လုံးလုံးအဖေစီမှာစွဲပြီးတော့ကျင်းခဲ့တာ။အဲ့ဒီကနေပြီးတော့ဘာတင်ကန်းစာရတယ်လေမင်းစာစူးစားဖို့လိုသေးတယ်ဆိုတဲ့တင်ကန်းစာအခုထပ်ပို့စူးစားဖို့ကလွဲလို့တခြားနေလမ်းမရှိဘူးဆိုတဲ့တင်ကန်းစာကိစ္စအများစုဟာတကယ်နေလားငါလားစူးစားပြီးလုံးမယ်ဆိုရင်အဆင်ပြေသွားတာအောင်မြင်သွားတာကြည့်ပါပဲဒါပေမဲ့တခုတော့ရှိသေးတယ်ပြိုင်ပွဲဆိုတာကညံနိုင်နိုင်တာမဟုတ်ဘူးဒီအရင်ဝင်ခဲ့ဘူးတဲ့ပြိုင်ပွဲတွေကတင်ကန်းစာယူတတ်တဲ့လူမျိုးအဲ့ဒီတင်ကန်းစာကိုထီထီရောင်ရောင်အတုံးချတတ်တဲ့လူမျိုးတွေတအားနိုင်ရတတ်ကြတာလူတွေကအောင်မြင်တဲ့သူတွေကိုကြည့်တဲ့အခါမှာသူနောက်ဆုံးရောက်နေတဲ့အနေထားကိုပဲကြည့်တဲ့မြင်တတ်ကြတယ်သူဘဝခေတ္တလျှောက်နှစ်ပေါင်းများစွာစူးစမ်းရုန်းကန်ခဲ့ရတာမအောင်မြင်မှုတွေစိတ်ဓာတ်ကျစရာတွေကြုံတွေ့ခဲ့ရတာပြဿနာမျိုးစုံရင်ဆိုင်ပြီးတော့သူစွာရှိသမျှအားထုတ်ကြော်လာခဲ့ရတာတွေကြတော့မမြင်မိကြဘူးလေဒီလူတွေဘာကြောင့်တလို့အားထုတ်ကြိုးပမ်းဖြစ်တယ်လဲဆိုတော့သူတို့မှာဥတည်ရည်မှန်းချက်တစ်ခုပြပြပြင်းပြင်းရှိထားကြလို့ပဲအဲ့ဒီဤမှန်ချက်ကိုရအောင်လို့တဆင်မိတဆင်ကြိုးပမ်းပြီးတော့တက်လှမ်းကြတယ်။ဘဝမှာဥတည်ဤမှန်ချက်တိတိကျကျရှိဖို့ဟာတိတ်ကိုအရေးကြီးတယ်။ဒါကြောင့်မလို့တားဟုတ်ပြောချင်တာကအဖေကိုကြည့်ပြီးတော့ဟာအဖေချေရကြီးကတိတ်ကြီးတယ်။ဒီချေရကိုလိုင်းနေဘဝတော့မဖြစ်နိုင်ဘူးဆိုတာမျိုးမတွေးဖို့ပဲ။တားစင်သားကြည့်အဖေထက်ဆိုင်တားကဘလောက်တောင်ထွားပြီးတော့ဘလောက်တောင်ကောင်းထားကလေး။ဥမာကျောင်းပညာဆိုတော့အဖေတုန်းကတည်းကအများကြီးတားထားပြီးတော့လူမှုပတ်ဝန်းကျင်နဲ့ပတ်သက်တဲ့အတွေ့အကြုံဆိုရင်လည်းတခြားစီပဲအဖေဒီရွယ်တုန်းကတော်မားပဲရှိသေးတာညိုကြီးပြကြီးဆိုတာဘာမှန်းကုန်းမသိသေးဘူးပြီးတော့တားမှာတားဘွားအတွက်အခွင့်အရေးတကားပေါက်တော်တော်များများစီလိုက်ဖို့ပေးနိုင်ဖွင့်ပေးနိုင်တဲ့အဖေတို့မိတို့ရှိတယ်အဖေမှလည်းအဖေအင်မတန်ချစ်တဲ့ဂျေစုကြီးမလာတဲ့မိဘတွေရှိခဲ့တာပဲပေါ့ဒါပေမဲ့အဖေမိဘတွေကအဖေတားရွယ်လောက်ပါတယ်65နှစ်လောက်ရှိနေကြပြီပြီးတော့အဖေတို့ဒီကနေ့ကျန်လည်နေတဲ့လုပ်ငန်းလောကဆိုတာနဲ့လေသူတို့ကလုံးဝအဆက်ဆက်ရှိကြတာမဟုတ်ဘူးလေနောက်တစ်ခုအထက်တန်းကျောင်းမတော်ကတားကျောင်းကောင်စီမှာအရွေးခံခဲ့ရပူတယ်မလားကျောင်းကဒုတိယဘတ်စကတ်ဘောအသင်းမှာလည်းကပတိန်ဖြစ်ခဲ့တယ်ဒူးမအော်ပရေရှင်၃ချိန်တည်တည်လုပ်ပါတဲ့ကြာကကျောင်းအသင်းမှာဘောလုံး၃နှစ်ဝင်ကစားနိုင်ခဲ့တယ်မလားဒါရီဟာဥဆောင်မှုအရေးသေးတွေအောင်မြင်မှုအခြေခံတွေပဲပေါ့အဲဒီတော့တားပါတာတာသုံးသက်ကြည့်မယ်ဆိုရင်အဖေငယ်စဉ်တုန်းကချက်တော့သားမအခြေခံကောင်းထားပြီသားဆိုတာရှင်းနေတာပဲ။နောက်ပိုင်းမှာအဖေထပုံမကောင်းနိုင်စရာဘာကြောင့်ရှိသလဲ။ဒါအမြင်နဲ့တရီထားမှာကဇာရိတရဲ့စိတ်ဓာတ်ရဲ့ဝရိယရဲ့တာဝန်သိစိတ်ရဲ့ပဲ။ဒါရီနဲ့ပတ်သက်ပြီးတော့စံစားဆုံးဖြတ်ရမယ့်ကိစ္စတွေကိုဒါနေ့စဉ်ကြုံရလိမ့်မယ်။လူတိုင်းဝိုင်းထဲမှာဒါဘလို့ပြုမှုကျင့်ကြံမလဲဆိုတာကဒါရဲ့ဇာရိတဘလောက်ကောင်းမကောင်းကိုကျင့်တည်ကြည်မှုဘလောက်ရှိမရှိဆိုတာကိုသတ်မှတ်လိမ့်မယ်။ဘောလုံးကွင်းဘတ်စကတ်ဘောကွင်းထဲမှာတားဘလောက်အားထုတ်တယ်လဲမထုတ်တယ်လဲဆိုတာကတားရဲ့စိတ်ထဲအင်အားအနည်းမြောင်အကဲဖြတ်လိုက်မိ။ကျောင်းဆောင်ဘလောက်အချိန်ပေးတယ်လဲ။စာထဲမှာဘလောက်တောင်အာရုံစိုက်တယ်လဲဆိုတာကတားမှာဝရိယရှိမရှိဆုံးဖြတ်ပေးလိုက်မိ။ဒီဟာတွေအားလုံးပြင်အရေးကြီးတဲ့အချက်တစ်ခုကနေ့စဉ်အမှုကိစ္စအသေးသေးဆောင်ရွက်တဲ့နေရာမှာဒီကိစ္စနဲ့ပတ်သက်ပြီးတော့ငါတာဝန်ကျေတလားမကျေဘူးလားဒါတိုင်းဆိုတာကိုစဉ်းစားဖို့လိုတယ်။ဘာကြောင့်လဲဆိုတော့ရေရှည်မှာလူတယောက်ဘလောက်အောင်မြင်နေမအောင်မြင်မှုဆိုတာသူ့မှာတာဝန်သိစိတ်ဘလောက်ကြီးမားတယ်မကြီးမားဘူးကိစ္စတစ်ခုကိုဘလောက်လေးနက်ထားပြီးတော့ဆောင်ရွက်တယ်မဆောင်ရွက်ဘူးဆိုတဲ့အချက်ပေါ်မှာမူတည်တယ်လို့ပဲလေဒီတော့အချက်အဖျင်ပြောရမယ်ဆိုရင်ဒီနေ့ထိတာယာရှိခဲ့တဲ့အောင်မြင်မှုတွေဟာမနေပါဘူးအောင်မြင်ခရင်းလန်းကိုရှောင်လန်းမဲ့လူငယ်တဦးအတွက်လိုအပ်တဲ့အစံတစားတွေလည်းပြည့်ပြည့်စုံစုံရှိနေပါပြီတာအတွက်အောင်ပွဲဟာစားထားပြီးသားပဲအစကောင်းထားတာကိုအနောက်သိကြအောင်လုပ်ဖို့ခြေကြပြီးသားအောင်မြင်မှုလမ်းကိုဆက်လက်ရှောင်လန်းဖို့ပဲလိုတော့တာအဖေရောမကြော်နိုင်ဘူးလားတဲ့အသာလေးပါတားတာစူးစမ်းရင်ဆယ်ပြန်အပြန်တရာတော့ကြော်သွားပါလိမ့်ဦးမေအမြင်အားပေးနေမယ်အဖေဒီတစ်ခါမှတော့အရှိန်အဟုန်ရောမသွားစေနဲ့ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့ပရိသတ်တွေကိုပြောပြပေးမှာဖြစ်ပါတယ်လူဘဝရဲ့တချို့အစဉ်တချို့ကာလတွေဟာခက်ခဲတယ်လေကိုရေစံလှဝတယ်လို့အာထဝတတယ်ဒီအချိန်မျိုးမှာနာနာဖိလော်နိုင်မှအလော်ရက်တာနဲ့တပြိုင်နက်တည်းရေစီးနဲ့အောက်ဘက်ကိုပြန်မျောသွားမှာညောင်းညာလိုခနာတစ်ဖြုံနားမယ်ဆိုရင်တော့နေရာဌာနကိုကြည့်ပြီးလိုအပ်တာတွေပြင်ဆင်ပြီးတော့နားရတယ်
ရေစည်းတန်တဲ့နေရာမှာအမိတွေမရှိတဲ့နေရာမျိုးမှာမနားရဘူး။တာအစမ်းစာမေးပွဲကအမှန်စင်ရင်အခုပဲရောက်လာတယ်။စရင်ထဲမှာ D တို့ D- တို့ C- တို့ဆိုတဲ့ထူထူဆန်းဆန်းအစက်မှတ်တွေတွေ့ရပါကလား။အဖေဓာရီမမြင်ဘူးဘူးတောင်းမိတ်ဆွေတယောက်မေးကြည့်တော့မှအောက်တန်းစင်အမှတ်တွေဆိုတာအဖေသိရတာ။ပထမနေ့တုန်းကတားရဲ့အမှတ်စင်းတွေကြည့်ပြီးတော့ဖြစ်ခဲ့ရတဲ့ဝမ်းသာပီတိတွေတားအပေါ်အားကြမိကျေနပ်မိပြီးအထင်ကြီးမိခဲ့တာတွေအားလုံးပျောက်ကုန်နေတားရဲ့အင်းလေးဘာပဲဖြစ်ဖြစ်ငါတားကတော့ကျောင်းပထမနှစ်ဝက်မှာအတော်လေးဝအောင်ပျော်ခဲ့ရမှာပဲလို့အဖေအောက်မေးမိတယ်။မပျော်ခဲ့ရဘူးဆိုရင်တော့အားလက်ချင်တွေအားလုံးအိမ်ရင်းနဲ့ဖြုံးတိပစ်ခဲ့တာနေမှာပေါ့။တားလဲသိတဲ့အတိုင်းပဲမော်တော်ကားတစ်စီးကိုတောင်တက်မှာတွန်းရတယ်ဆိုတာတတ်တာလေးလောက်တော့မဟုတ်ဘူး။တောင်ထိပ်ရောက်မှကိစ္စပြီးတာဒေကြားထဲမှာမောလို့ခဏနားကျင်နေဆိုရင်တော့မှသူ့ကိုထိန်းထားနိုင်အောင်ကြည့်ပြီးတော့လောက်ပါသေးတယ်။မထိန်းနိုင်ရင်ဟိုးတောင်ချေရင်ထိပြန်ပြီးတော့လှိမ့်ဆန်းသွားနိုင်မယ်။အဲရီတာမှာအစအနေပြန်တွန်းပြီးတော့လုပ်ငန်းမှာလည်းအဲ့ဒီတိုင်းပဲ။ပညာစည်းဘူးလေးလာတဲ့နေရာမှာလည်းအဲ့ဒီတိုင်းပဲ။မနေ့ကဘလောက်ဖဲလုတ်ခဲလုတ်ခဲဒီနေ့မလုပ်ရင်အရှိန်ကတေးသွားတာ။အရှိန်တေးသွားပြီဆိုရင်အရင်စူးစမ်းတိစောက်ထားခဲ့တာတွေတဖြည်းဖြည်းနဲ့ပြိုပြတ်ပြုံးတိကုန်တာပဲလေ။အဲ့ဒါဆိုရင်ကိုကြီးမန်းနဲ့ပန်းနိုင်ကိုရောက်မှာမဟုတ်တော့ဘူးဒီကနေ့သားလောက်ကတက္ကသိုလ်ပညာခရီးလမ်းကိုဖြောင်းဖြောင်းတန်တန်အောင်အောင်မြင်မြင်ရှောင်လန်းနိုင်ဖို့ပဲအဲ့ဒီအတွက်နောက်ဆုံးနေ့ထိတောက်လျှောက်အရှိန်မပြတ်ဆက်ပြီးတော့စူးစမ်းနေဖို့လိုတယ်နေ့တွေအတော်ကြာခဲ့ပြီဖြစ်ပေမဲ့အဖေတို့ကျောင်းသားဘဝတုန်းကအကြောင်းတွေကောင်းကောင်းမှတ်မိသေးတယ်တက္ကသိုလ်ပထမနဲ့တက်တော့အတန်းထဲမှာတိတ်တော်တဲ့ကျောင်းသားတချို့ပါတယ်သူတို့ကိုကြည့်ပြီးတော့အဖေအားကြလိုက်တာဒီကောင်တွေကြည့်ရတာဘာမှတိတ်မလို့ရပဲနေဦးအမတ်တွေကတအားကောင်းနေတာအဖေမှာတော့ B- လောက်ရဖို့အတွက်စူးစမ်းလိုက်ရတာဒါပေမဲ့ဒုတိယနှစ်ကိုရောက်တော့ဇလန်းကလုံးဝတမျိုးပြောင်းသွားတာနောက်မှအဖေသိရတာကဒေချာတိတ်တွေကအထက်တန်းကျောင်းမတော်ကတအားကိုစူးစမ်းခဲ့ကြတော့အဲ့ဒီမှာအရန်ကိုအရှိန်ကောင်းလာတာတက္ကသိုလ်ပထမနှစ်ကိုဒီအရှိန်နဲ့မှေ့လိုက်သွားကြတာဒါပေမဲ့ဒီအရှိန်ကဒုတိယနှစ်ထီတော်မခံဘူးဒုတိယနှစ်ကုန်မှာအဖေတို့အတန်းရကျောင်းသား35ရာခိုင်နှုန်းလောက်လျော့သွားတယ်တချို့ကစာမေးပွဲကြားလို့ထွက်ရတော့တချို့ကကိုဘာသာကိုထွက်သွားတာတချို့ကလွယ်တဲ့ဘာသာရပ်တွေဘက်ကိုပြောင်းသွားတာအဲ့ဒီတရားတော်တော်များများဟာပထမနဲ့တက်စားတော့ကအဖေလန့်ခဲ့တဲ့တိတ်တော်တဲ့ကောင်တွေအထက်တန်းကျောင်းတော့ကအရှင်ကဒီချိန်ကျတော့မရှိတော့ဘူးလေသူတို့စိတ်ထဲမှာပထမနဲ့တုန်းကအေးအေးဆေးဆေးတက်တက်တတနဲ့ပြီးသွားတော့ဒုတိယနှစ်ကိုလည်းဒီတိုင်းပဲအလွယ်တကူဖြတ်တန်းသွားနိုင်လိမ့်မယ်လို့ထင်ကြတာအချိန်နေမန်ကိုတကယ်သိပြီဆိုတဲ့အခါအချိန်ကနောက်ကျသွားပြီကိုကိုကိုစီကံချအလုံးအချိန်စီရတတ်မှတ်စာမအာယုံစူးစိုက်ဆိုတဲ့အနေအထားမျိုးရအောင်လို့ပြန်ပြင်လို့မရကြတော့ဘူးအချိန်မမီတော့ဘူးတနည်းပြောရမယ်ဆိုရင်တောင်ပေါ်လမ်းခုလက်ကနေနောက်ပြန်လှိမ့်ဆန်းသွားတဲ့တွန်းလေးကိုလှန့်ဆွဲဖို့မလွယ်သလိုအနောက်ဘက်ကိုထိုးဆန်းသွားတဲ့အရှိန်ဟုံကိုလည်းအပေါင်းဘက်ကိုချက်ချင်းပြန်တောက်အောင်တင်ဖို့ဆိုတာမလွယ်ကူတော့ဘူးလေပညာသင်တဲ့နေရာမှာနေမဟုတ်ဘူးဘဝတစ်ခုလုံးနဲ့ပတ်သက်လာပြီးဆိုရင်လေအဲ့ဒီတိုင်းပဲနောက်တနေ့နှစ်နှစ်လောက်ဆိုရင်ပဲတားမြင်လာပါလိမ့်မယ်ဘဝဆိုတာလည်းတောင်တက်ခီးပဲအတက်ကိုတက်နိုင်ဖို့ရုန်းကန်နေရတာပဲလေကိုအားထုတ်လောက်ကန်ရမယ့်အလုပ်တွေကတခုပြီးသွားပြီဆိုရင်နောက်တစ်ခုစက်တိုက်ပေါ်လာတယ်ကိုကအားနဲ့ခွန်နဲ့တွန်းမနေဘူးအလုပ်လုပ်ဖို့အမြင့်အစင်တဲ့ရှိမနေဘူးဆိုရင်ဘဝခေးတစ်လျှောက်နေရတကမှရှုံးနေမှုတွေကြုံရလိမ့်မယ်အောင်မြင်သူနဲ့အလုံးဖြစ်သူတွေကွဲပြားသွားတာဟာလေအဲ့ဒီအကြောင်းပေါ်မှာအဓိကအခြေခံတာပဲအခုလက်တလုံးအဖေစမ်းစားမိတဲ့နောက်တော့တားပထမနဲ့တုန်းကမှေးလိုက်နေကြတာလို့မမြင်ပါဘူးဒါပေမဲ့အဖေတို့ကကနူးလေးတွေနဲ့မြစ်တွေချောင်းတွေမှာလှော်ခတ်ခဲ့တဲ့အတွေ့အကြုံတွေကိုတားမေးနေပြီလို့အဖေထင်တယ်။လူဘဝရဲ့တချို့အဆင့်တချို့ကာလတွေဟာတိတ်ကိုခတ်ခဲ့တယ်။လှေကိုရေဆန်လှဝတယ်လို့အာထဝတတ်တယ်။ဒီချိန်မျိုးမှာနာနာဖိလွန်နိုင်မှအလွန်ရတာနဲ့တပြိုင်တည်းတည်းရေစည်းနဲ့အောက်ဘက်ကိုမျောပါသွားမှညောင်းညလိုခနာတစ်ဖြုံနားမယ်ဆိုရင်တော့မှနေရာဌာနကိုကြည့်ပြီးလူအပ်တာတွေပြင်ဆင်ပြီးတော့နားရတယ်။ရေစည်းတန်တဲ့နေရာအမိတွေမရှိတဲ့နေရာမျိုးမှာမနားရဘူး။တားခုရောက်နေတဲ့တက္ကသိုလ်ဒုတိယနဲ့အတန်းဆိုတာဟာလေနားခွင့်တာတဲ့နေရာမျိုးမဟုတ်သေးဘူးအဖေနေနေရတော့တနေ့လုံးမှမှခုနလလောက်စူးစမ်းလုပ်ခိုင်းတာဟာကျောင်းသားတယောက်စီကနေမတော်မတရားတောင်းဆိုတာလို့မထင်ဘူးဒါလို့စူးစမ်းစရာမလိုဘူးပြန်မြခြင်း D- လောက်ရအောင်နေကျောင်းကဖယ်ပေးလိုက်မယ်ဆိုရင်တော့တားအဖေတို့ကုမ္ပဏီမှာအလုပ်ဝင်နေချိန်မှာအကြီးအကျယ်ဒုက္ခရောက်လိမ့်မယ်နော်အဖေတို့စီမှာကလူတိုင်းဟာတနေ့ကို၁၇လခွဲတီတီရိုးရိုးသားသားကြိုးကြိုးစားစားအလုပ်လုပ်ရတယ်။ဆောင်ရွက်မှုကလည်းအေးအဆင်းကလွယ်လို့ဘယ်အဆင်းမှအဖေတို့လက်မခံဘူး။အလုပ်လက်မဲ့အာမခံဥပဒေအရတားလို့ချင်ရင်တနေ့မှ၅လထိနားခွင့်တော့ရနိုင်တာပေါ့လေ။ဒါပေမဲ့
Tá lô bó gó miú tí áo ní ní, ai lô xa á lá gá lí khán xa bí rong chá xim ní náy má wú. Eri ní tá miú má, gó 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 lé bá lú má jí ná náy má má hó phú. A ná gá má, lô ngá jí jé pí chá ní sú yí nó. Ná bí sáu tá má ní, tí ngá lú bián wé náy má má hó phú sú rí sá káu tá, tá yé káu ní má sué tá wú lú lí mí. Gé, a kú tá má, a yé ngá xí gé dé jí ná xá káu ní a sén tí gó yá áo lú, a xé hóng bián dré mú, a chén lí lá lá dó yá bá tí dé, zó zá bó tá yé. ตาเนี่ยดูกระนู้นเลยหลอกเกเรอภิสาจุยปัตมาเนี่ยว่าดุยงาตาเนี่ยดูเฉียงเพียงเกจารีตาเนี่ยบางเดือนอยู่ตาเตตีชาจาวิวันซีเซจิเมสุยเอจูเจซูชิเลเมลุอภิยูซารีตาบางเดือนอุสุริยาเดชมาไซเดเนอโมเจมันไซยาช่วยอันเนียชีเอสุราตาจุยลายานายเนเอริช่วยอันเนจัดวิฮาตุรบ้ากุสัตเตเดฮามิวริรองเชปาเซเนลุอภิสุดาวเนเอริซิสมุโก อากูดูดีอันเนี่ยแหวนด้วยมาลูกผู้อภิเจนไปเจนเองบ้าเจ้าเนี่ยสุรอตายเอริอปางเต็นตัดดอมมันยาหาน้าเนี่ยมาเจ้าสัตว์ดับเชลีเมลูกอภิมาเชนลูกไปที่รอน้าเนี่ยมาพยาลาบุมยอนเล่นในเนี่ยที่ยาแต่ไงเจนเตะจะช่วยยาเอาลูกอากูเกรงกับวิปังไทยมามาลูกอภิอยู่สายเฮียเชมาตัวผู้บีรอปางลูกเต็นลูกเก่าในแต่ไงเจนอิบชะลาในเนี่ยลีออริโอฟอยู่บริเตอร์ด้วยสลับบีรอและด้วยปวารีกับปัทมานิยมยาสุรีเก่าเสียงเอากาเจ้าอย่างริโกเล่ท่องเ
ါတယ်။နံပါတ်၁အလုံးနဲ့အလုံးလို့သူတို့အံဝင်ခွင့်ကြဖြစ်ရမယ်။နံပါတ်၂အလုံးကိုအလုံးအကျုံမလုပ်ရ။နံပါတ်၃အလုံးမှာမိမိအောင်မြင်နေတယ်ဆိုတဲ့ခံယူမှုမျိုးရှိရမယ်။ဒါဒီကနေ့ရတော့တာဝဝမှာအရေးပါဆုံးနေ့တစ်နေ့ပဲ။ကြောင်းလဲနဲ့ပေါင်းများစွာတက်ပြီးပြီဆိုတော့လက်တွေ့လုပ်ငန်းဘဝတွေကိုဝင်ဖို့အချိန်တန်ပြီပေါ့။လူအတော်အများကတော့အလုံးဆိုတဲ့စကားကြားတာနဲ့နည်းနည်းတွန်သွားတတ်ကြတယ်။မနက်စောကြေးထိုင်ရမှာညီငွေးစရာအလုပ်တွေနေစတူပါလုပ်ရမှာပျော်စရာပါစရာအချိန်မရှိမှာခေါင်းကိုက်မှာခါတောက်မှာအဲလိုစိတ်ပြတ်စရာတွေကြီးပြေးပြီးတော့မြင်တတ်ကြတာကိုဒါပေမဲ့တချို့လူတွေကြတော့ကိုဘဝကံကြမ္မာကိုစမ်းသပ်ချင်လို့လို့နောက်ထပ်အချိန်နည်းနည်းလေးမှတော့မှမဆိုင်နိုင်တော့ဘူးဆိုတာမျိုးလည်းရှိတတ်ပါတယ်။အဖေရတော့တာကိုအဲ့ဒီဒုတိယအမျိုးသားတွေမှာပဲပါစေချင်တာအခုဆိုရင်တာမှာကျောင်းကသင်ကြားပေးလိုက်တဲ့ပညာတွေအရအသိဉာဏ်ဗဟုသုတရှိနေပြီဉာဏ်အမျိုးမြင်ရင်အတွေးအခေါ်အယူဆရရရှိနေပြီကျောင်းမှာနှစ်ရှည်လာများအားထုတ်ကြိုးပမ်းယူကြရတဲ့အသိပညာတွေကိုတဘဝတာအတန်မူဝန်ကြောင့်မူရင်ပြိုင်ဆိုင်မှုတွေများလာတဲ့ဒီလောကကြီးထဲမှာကိုယ့်အတွက်တဏှာရဖို့အတွက်လက်တွေ့အသုံးချရတော့မေးဘာပဲပြောပြောတားမှာဇပန်းတာတဲ့အချက်တခုတော့ရှိပါတယ်ကိုဘာဖြစ်ချင်နေဆိုတာကိုဘတာကိုတိတိကျကျသိထားတဲ့အချက်ဒါကစီးပွားရေးလုပ်ငန်းရှင်ဖြစ်ခြင်းနဲ့အရေးချင်းရှိတဲ့လုပ်ငန်းသမားတယောက်ဖြစ်ခြင်းနဲ့ဟုတ်တယ်မလားလူငယ်တော်တော်များများကြတော့စိတ်မကောင်းစရာသူတို့ကသူတို့ဘာလုပ်လို့ချင်မလဲမသိကြဘူးဒီဘဝမှာဘာနဲ့ရက်တွေရှန်တန်သွားမလဲတိတိကျကျစဉ်းစားကြပုံဖော်ကြလို့မရဘူးတချို့ကြတော့လေသူတို့ဝင်ကျင်တဲ့လုပ်ငန်းတွေပဲတိတိကျကျရှိပါတယ်ဒါပေမဲ့အဲ့ဒီနယ်ပယ်တွေမှာစတင်ခြေချစရာအလုပ်တနေရာမရှာနိုင်ကြဘူးဒါမှတော့ကိုယ်လုံးချင်တဲ့နေပယ်လုပ်ငန်းလေးတိတိကျကျရှိတယ်။အဲ့ဒီနေပယ်တွေမှာတဲ့တော်တဲ့အလုပ်တစ်ခုလည်းရရဲဆိုတော့အစအနေနဲ့တိတ်ကောင်းနေပယ်သဘောထားပေါ့။အစကောင်းခြင်းနဲ့ဆက်ဆက်ပြီးတော့အဖေပြောချင်တာတစ်ခုကနေ့စဉ်လုပ်ငန်းခွင်ကိုအချိန်မီရောက်ဖို့ပဲ။လုပ်ငန်းခွင်ကိုအချိန်မှန်ရောက်ခြင်းဟာလုပ်ငန်းလောကတွေကတနေ့တာဘဝကိုအကောင်းဆုံးနဲ့အတိတ်ကြအမှန်ကန်ဆုံးစတင်ခြင်းပဲလေ။အဖေပါဝင်လူအများမြင်မှာအလုပ်ကိုခဏခဏနောက်ကျပြီးတော့ဝင်လာရဲလို့လားမကျေနပ်ဖြစ်စရာတတ္တဝါမရှိဘူးနေ့စဉ်သူ့အချိန်ကြရင်အိယာရီရလူလဲထောင်အချိန်ကိုအလုတ်ကိုအချိန်မီအောင်ပြေးဆိုတဲ့ပုံစံနဲ့ကြံသားရအောင်လို့ကိုကုတ်ကိုစူးစားတိစောက်ခရရတဲ့လူတွေအတွက်အဲ့ဒီနောက်ကျသူရဲ့အပြုမူဟာစိတ်ဓာတ်ပြတ်ပြားစရာဖြစ်တယ်သူ့ကိုအုပ်ချုပ်ရတဲ့ပုဂ္ဂိုလ်အနေနဲ့လေဘလုံးမစိတ်ကျေနပ်စရာအကြောင်းမရှိဘူးအလုတ်ကိုအချိန်မှန်ရောက်ဖို့လောက်တော့မှမကျေပွန်တဲ့လူတယောက်ကိုတာဝန်နဲ့ဘလို့ပေးမလဲအဖေတို့စီမှာအလုတ်စတင်ချိန်ကမူတည်ပေးစနေချိန်ကတော့ညနေ 9:00 ဒါမှမဟုတ် 6:00 အဲဒီနောက်မှာလှုပ်ဆရာရှင်ကိုကြိုက်တဲ့လောက်ဆက်လုပ်နေနိုင်တယ်တချို့ကုမ္ပဏီတွေကတော့အလုပ်ချိန်နဲ့ပတ်သက်ပြီးတော့အ short တန်းတွေညှိနှိုင်းလို့ရတာရှိပါတယ်မူတည်အလုပ်ချိန်တတ်မှတ်ချက်နဲ့မလုပ်နိုင်တဲ့လူမျိုးဆိုရင်တော့အဲဒီကုမ္ပဏီမျိုးတစ်ခုခုမှာအလုပ်ရအောင်စူးစမ်းပေါ့အဖေအားသားကိုအမြဲ 8:15 မိနစ်မှာအလုပ်ထည့်ရောက်စေချင်တယ်ဘယ်ချိန်ရောက်လဲမေးကြည့်လိုက်တိုင်း 9:00 ခွဲလောက်မှဝင်လာတာတွေ့တာပဲဆိုရင်တော့ဒါလို့အဖေမျိုးကြီးကြားရမယ်ဆိုရင်တော့မဖြစ်ဘူးစီမံခန့်ခွဲရေးပိုင်းထဲမှာတနင်္လာယူထားမယ်အဲ့ဒီအစိပ်ပိုင်းကပုံကိုယ်ရည်နဲ့အတူပူးတွဲလောက်ကင်မယ်ဆိုရင်တော့
အလောက်ကွင်းကိုသူတို့ရောက်တဲ့ချိန်တိုင်းရောက်ဖို့လိုမှာပဲ။ဒါဟာဖီရိုကော်မတီခုချိန်ထိတိုးတက်လာလို့နှစ်ပေါင်းများစွာစူးစမ်းဆောင်ရွက်ခဲ့ကြတဲ့ပုဂ္ဂိုလ်တစ်စုနဲ့အတူအလုပ်လုပ်ရမှာ။အဖေတို့လုပ်ငန်းတွေနဲ့ပတ်သက်တဲ့အဲဒီပုဂ္ဂိုလ်ရဲ့ကြီးမားကျယ်ပြန့်တဲ့အတွေ့အကြုံဗဟုသုတတွေကိုအနေချင်းဖြစ်စေတားကောင်းနဲ့ရအောင်လို့တဖြည်းဖြည်းစီးပူးယူရမယ်ဆိုတဲ့စိတ်ကလေးတစ်ခုတော့တားမှာရှိလိမ့်မယ်လို့အဖေယုံကြည်တယ်။အဖေတို့လုပ်ငန်းရန်တရာကြီးဘလို့လဲပတ်နေတယ်လဲဆိုတာတားလိလာပါ။လက်ရှိလောက်ကင်ဆောင်ရွက်နေရတဲ့မှာဘယ်အစိပ်ပိုင်းကဖြစ်နေရမှာကြောက်ဘူး။သူ့ကိုဘလို့ပြုတ်ပြင်နိုင်နေဘလို့ပုံစံပြောင်းလဲလောက်ကင်ခြင်းနဲ့ပို့ပြီးတော့အကျိုးရှိနိုင်မယ်။စသဖြင့်မျက်နာတွေ့ရရှင်တားပြောပေါ့။လောက်ခွင့်လည်းရှိပါတယ်။ဒါပေမဲ့ဒါဟာဟာဒီရည်ရည်ချစ်တခုလောအခုပုံစံသွားနေရမကြိုက်ဘူး။လုံးဝမူတဲ့ပြောင်းပြရမယ်ဆိုတာမျိုးတော့မလုပ်ပါနဲ့ဦး။နည်းနည်းစိတ်ရှိပါ။အယူအဆတိတ်ပြီးတော့မပြတ်တတ်မှုလည်းတရေထားပါ။လုပ်ငန်းလောကမှာအောင်မြင်မှုဆိုတာကလုပ်ငန်းကိစ္စကိုသူများထပ်ဖို့အချိန်ပေးလေ့လာတဲ့သူတွေကိုယ်စိတ်ကိုစိတ်တန်းကိုအတေးကြအတေးချဆုံးဖြတ်အောင်လို့ဝေဖန်ဆန်းစစ်ပြီးတော့မှအုပ်ချုပ်ရေးပိုင်းကိုတင်ပြတတ်တဲ့ပုံကုံမျိုးတွေဒါအဓိကရရှိတတ်တဲ့ဟာမျိုးပါ။အခုလောလောဆယ်မှာအဖေတို့ရဲ့လေ့ကျင့်သင်ကြားရေးအစီအစဉ်မှာအကောင်းဆုံးလမ်းညွှန်ချက်တွေတရားရှိပါလိမ့်မယ်။တားရှိနေမယ့်ဈေးကွက်တင်ပို့မှုအပိုင်းဆိုတာကအဖေတို့ဝန်ဆောင်မှုလုပ်ငန်းရဲ့အစွန်းဘက်အစိပ်ပိုင်းတစ်ခု။အဲဒီမှာဆောင်ရွက်တဲ့အခါမှာတားအနေနဲ့အဖေတို့လုပ်ငန်းတစ်ခုလုံးအကြောင်းကိုတတ်နိုင်သမျှအကျဉ်းချုပ်လေ့လာထားပြီးတော့မှသာတားရဲ့အယောင်စွမ်းယူအဖေတို့ဖောက်တဲ့ရေးစီမှာစမ်းသပ်ဖို့အဖေအကြံပေးခြင်းနဲ့အဲဒီထရာတချို့ပုံကူတွေကတားမမွေးခင်ကလေးကအဖေတို့နဲ့ဆက်ဆံလာခဲ့ကြတဲ့သူတွေတားအနေနဲ့အဖေတို့လုပ်ငန်းကြောင့်အသေးစိတ်တည်ကျွမ်းအောင်တာမကအဖေတို့လက်ရှိဖောက်တဲ့တွေနောက်ဖောက်တဲ့ဖြစ်လာမယ်အလားလာရှိတဲ့သူတွေနဲ့ပတ်သက်ပြီးတော့ပါလက်ဆွဲနှုတ်မဆက်မိကလေးကတတ်နိုင်သမျှအများဆုံးသိထားပြီးတော့ဖြစ်အောင်လေ့လာမှတ်သားဖို့လိုအပ်လိမ့်မယ်။ဘာကြောင့်လဲဆိုတော့ဝဲသူတဦးနဲ့စတွေ့တဲ့ပွဲမှာသူဟာတားအောင်ဘလို့အကဲဖြတ်လိုက်တယ်လို့ဆိုတာတိတ်ကိုအရေးကြီးလို့ပဲ။အဲဒီပထမအကဲဖြတ် first impression ကောင်းမကောင်းဆိုတာတားအိမ်စာဘလောက်လုပ်တယ်လဲမလုပ်ဘူးလဲဆိုတဲ့ပုံမှာမူတည်တယ်။ဒီလိုနဲ့ပတ်သက်ပြီးတေတေချာချာတေကျွမ်းနားလည်ထားပြီးသားဖြစ်မှသာသူနဲ့တွေ့တဲ့အခါမှာအစဉ်ပြေအောင်လို့သူဘက်ကအထင်မြင်ကောင်းသွားအောင်လို့တားဆက်ဆံပြောဆိုနိုင်လိမ့်မယ်။ပထမတွေ့ဆုံပွဲမှာအချိန်နေမကောင်းမှုဆိုရင်တော့အဲဒီဖောက်တဲ့ကိုယ်စီပြန်ရအောင်လို့အနည်းဆုံးနှစ်နှစ်လောက်အချိန်ပေးပြီးစည်းရုံးယူပါလိမ့်မယ်။အဲ့ဒါအစာမကောင်းတဲ့တန်ခရတဲ့သဘောပဲလေ။စိတ်ဆိုင်နေခြင်းဟာရွှေဓမြတန်မှုရှိတဲ့တိတ်တိတ်နေထောင်တန်းဆိုတဲ့ဇာတ်တခုရှိတယ်။အဖေအဲဒီဇာတ်ကိုလက်ခံနေ။အဲဒီဇာတ်နဲ့ဆက်ဆက်ပြီးတော့ပြောရမယ်ဆိုရင်တားအနေနဲ့အဖေတို့နဲ့အလုံးလုံးဆက်ဆက်ကနဦးကာလာအတွင်းမှာကိုယ်စကားတစ်ချက်သားပြောရင်သူများစကားတပိတ္တာနားထောင်မှုဆိုရဲအဲ့လိုမူလေးနဲ့သွားတာအကောင်းဆုံးပဲလို့အဖေအကြံဉာဏ်ပေးချင်တယ်။အဖေတခါကအယောင်သမားတယောက်ငါဖို့စီစဉ်နေ။ဒါပေမဲ့မင်္ဂါကင်မှာအဲ့ဒီလူအကြောင်းကိုသူနဲ့ဆက်ဆံမှုတဲ့အဝေတော်တယောက်နှစ်ယောက်စီကိုစုံစမ်းကြည့်တော့ဟာဒီလူကစကလုံးတွေရှောက်ပန်းထုတ်နေရပဲဒီလိုမှတ်ချက်ချကြတယ်။အဲ့ဒီမှာရင်အဖေလဲမင်္ဂါတော့လို့ဆုံးဖြတ်လိုက်တာ။ဘာစကားမှမပြောဘဲနဲ့နေရင်ကိုလူညက်လို့ထင်နေမလားဆိုပြီးလူရီယာစိုးရင်တက်ကြတာနိမ့်ကံပြီးရှောက်ပြောတဲ့ခါကျတော့ကိုညက်နာရီတကယ်ပေါ်ကုန်ရောအဲ့ဒါတိတ်တိတ်ထားဖို့လိုတယ်နော်စကားရည်အများကြီးရှောက်ပြောမနေဘူးဒါပေမဲ့တိတ်ချင်လို့မေးကြည့်လိုက်ရင်ဘာမစိုးသူတိနေရဆိုတဲ့လူမျိုးကြတော့သဘောမကျတဲ့သူမရှိဘူးအဝေတော်ရီကဒီလိုလူမျိုးပဲပို့ပြီးတော့ဆက်ဆံကြင်ကြတယ်အဲ့တော့ပထမတက္ကနာကကိုလုပ်ငန်းအကြောင်းကျွမ်းကျင်ဖို့နဲ့ကိုနဲ့ဆက်ဆံရမယ့်လူတွေအကြောင်းကိုသိဖို့အဲ့ဒါတွေသိပြီးတော့အပြင်းထွက်မယ်ဝဲသူရှာတော့မယ်ဆိုတဲ့အခါတားကောင်းနဲ့ထရမယ်နောက်ထပ်တစ်ချက်ကအဖေတို့ပြန်ဘက်တွေထက်နည်းနည်းပါးပါးမဟုတ်အများကြီးပိုကောင်းတဲ့ဝန်ဆောင်မှုတွေပေးနိုင်မယ်ဆိုတဲ့ချက်ကိုယ့်လုပ်ငန်းကိုဈေးကွက်မှာဖြန့်ချီတော့အလုံအမဲ့ဖောက်တဲ့စရှာတာကအဖေတို့လို့ရဲ့ပထမတစ်ဝက်ပဲရှိသေးတယ်။နောက်အလုပ်တစ်ဝက်ကဝဲသူအတွက်အသေးသေးဆောင်ရွက်ပေးတာဒီလိုစိတ်ဓာတ်မျိုးနဲ့ဆောင်ရွက်ပေးမှလေဖောက်တဲ့မြင်မှာပေါ့ဒီလိုမဟုတ်ဖိနေခန့်ညံ့ညံ့ဝန်ဆောင်မှုမျိုးနဲ့တာလုပ်နိုင်မယ်ဆိုရင်ရော့သွားတဲ့ဖောက်တဲ့တွေနေရာအစားထိုးဖို့စားတော့သူအတဲ့အတဲ့အမြဲကိုရှာနေရလိမ့်မယ်ဝဲသူရှာတာလည်းအရေးကြီးတာအမှန်ပဲဒါပေမဲ့ရေရှည်မှာလုပ်ငန်းအရှုံးမြင့်ဟာဝန်ဆောင်မှုကောင်းမကောင်းပေါ်မှာမှူတည်သွားတာအဖေတို့ဖောက်တဲ့တွေကိုဝန်ဆောင်မှုကောင်းကောင်းပေးနိုင်ခြင်းဒလို့ပေးနိုင်ခြင်းဟာအဖေတို့နဲ့အဖေတို့စီပစ္စည်းဝယ်နဲ့ဝန်ဆောင်မှုပေးသွင်းတဲ့သူသူတို့တွေရဲ့ကြားထဲမှာလုပ်ငန်းဆက်ဆံရေးတိတ်ကောင်းနေရတဲ့အတွက်ကြောင့်ပဲတချို့ဖောက်တဲ့တွေရာဆိုရင်အဖေတို့စီကိုဝန်ဆောင်မှုပေးတာတိတ်ကောင်းလုံးလို့အဖေဖြင့်အဲ့ဒီလုပ်ငန်းကဏ္ဍမှာသူတို့စွန့်ရီထက်လှပပုံကိုမနာလိုတော့ဖြစ်မိသေးတယ်။တခြားပေးသွင်းသူအသက်တွေကဈေးလျှောက်ပေးလာမယ်ဆိုရင်တော့မှအဖေတို့ကအဲ့ဒီတက်စာရှိတဲ့ဝန်ဆောင်မှုကောင်းတဲ့ပုံကိုယ်တွေကိုဘလို့မှလက်မလွတ်နိုင်ဘူး။ဒီနေ့လကောက်မယ်။အဖေတို့နဲ့ဆက်ဆံရတဲ့စားသုံးသူတွေစိတ်မှလည်းအဖေတို့ပေါ်မှာအဲ့ဒီတိုင်ခံစားမိစေဖို့အဖေလိုလားတယ်။ဒါအဖေတို့စီမှာ
လုပ်ကင်စားအခုကာလပိုင်းတွင်တားအယုံတွေမှာအဖေတို့ရဲ့လုပ်ငန်းဆက်သွယ်မှုပုံကားချက်ကိုစွဲနေအောင်မြင်ရောက်ထားစေခြင်းနဲ့ပုံကားချက်ရဲ့အစွန်းတစ်ဖက်မှာအဖေတို့ရဲ့စားသုံးသူတွေရှိတယ်။နောက်တစ်ဖက်စောမှာတော့အဖေတို့စီပေးသွင်းတဲ့သူတွေရှိတယ်။အဖေတို့ကအလဲမှာဒါပေမဲ့အဲလိုသုံးခုရှိပေမဲ့ဒီသုံးခုဟာတပိုင်းစီလုံးဝတေးချာဖြစ်နေရတာမဟုတ်ဘူး။တစ်ခုနဲ့တစ်ခုလက်ရှက်ထိုးနေတယ်။အယောင်သဘောရပြောရမယ်ဆိုရင်အယောင်၃ယောက်။ဒါပေမဲ့နယ်နိမိတ်နေရာတွေမှာတော့တစ်ခုနဲ့တစ်ခုခက်ပြည့်ပြည့်ရောဆက်ပြီးတော့မှမတိမတာအယောင်ပြောင်းသွားကြတဲ့သဘော။ဒါအောင်မြင်အောင်ကြည့်တတ်မယ်ဆိုရင်တိတ်လာတာ။တကယ်အောင်မြင်နေတဲ့လုပ်ငန်းတိုင်းမှာအဲလိုပဲပေးသွင်းသူတွေရဲ့ဝန်ဆောင်လုပ်သားတွေရဲ့စားသုံးသူတွေရဲ့အကြမ်းအဲလိုပြည့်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 ရောနှောစေးစစ်နေတယ်။တိုက်ကိုကျင်းနေဆရာကောင်းတဲ့အနေထားအဲဒီတော့လောလောဆယ်တာချီလန်းဖွားဖွားလှမ်းအောင်ပေါ့ကြီးကြီးကျယ်ကျယ်တွေကိုမိထားအားလုံးကတာကိုလူသက်ဆိုပြီးတော့စောင့်ကြည့်နေကြမှာเจ้าမတော်ကเจ้าသားတက်တယောက်ရောက်လာရင်ဝိုင်းပြီးတော့အကဲခတ်ကြတယ်လို့ပေါ့ဒီထဲမှာအလိုလိုကြည့်မရတဲ့သူလည်းပါကျင်ပါမှာပေါ့အဖေပြောတာတွေကတာအတွက်စိတ်ညစ်စရာကြောက်စရာတွေများဖြစ်နေမလားမသိဘူးတိတ်တော့မစိုးရင်ပါနဲ့ရောမမျိုးကြီးကိုတရက်ထဲနဲ့အဖေတိတ်ဆောက်ခဲ့တာမှမဟုတ်ပဲပြီးတော့ဒီစာရေးရတဲ့အဓိကရည်ရွယ်ချက်ကလေအလောက်ခွဲမှာစိတ်ချမ်းသာပျော်ရွှင်တဲ့ဘဝတည်ဆောက်နိုင်စေဖို့ဒါကတတော်ကမလွယ်ကူတဲ့ကိစ္စဖန်ဆောင်ရအတော့အခတ်တဲ့အိမ်မက်တစ်ခုလို့လဲဆိုနိုင်နေဒီအိမ်မက်နဲ့ပတ်သက်ပြီးတော့ပညာရှိစာရေးဆရာကြီးတဦးဖြစ်တဲ့ဂျွန်ရက်စကင်က1900စုထဲမှာအခုလိုရေးသားခဲ့တာရှိတယ်။လုပ်ငန်းခွဲမှာလူတို့ပျော်ရွှင်နိုင်ကြရန်အတွက်အရာသုံးခုလိုအပ်တယ်တဲ့။နံပါတ်1အလုံးနဲ့အလုံးလို့သူတို့အံဝင်ခွင့်ကြဖြစ်ရမယ်။နံပါတ်2အလုတ်ကိုအလွန်ကြုံမလို့ရ။နံပါတ်3အလုတ်မှာမိမိအောင်မြင်နေရဲဆိုတဲ့ခံယူမှုမျိုးရှိရမယ်တဲ့။အခုသားမှပညာအခြေခံရှိတယ်။လုပ်ငန်းလုပ်ကင်ခြင်းနဲ့ဆန္ဒလည်းရှိတယ်ဆိုတော့သားဟာဒီအလုံးနဲ့အံဝင်သူလိုပဲဆိုရလိမ့်မယ်။ပြီးတော့လွန်ခဲ့တဲ့25နှစ်အတွင်းအဖေအကဲခံမိသလောက်အရာဆိုရင်တော့သားဟာအလုတ်ကိုအလွန်ကြုံလုံးမှစိုးရင်ရတဲ့လူတစ်ယောက်လည်းမဟုတ်ဘူး။အဲဒီတော့လုပ်ငန်းခွင်မှာသားပျော်ရွှင်မှုရှိမရှိဆိုတာသားစိတ်ထဲမှာဒီလုပ်ငန်းမှာငါအအောင်မြင်မြင်ရှိရလို့ခံယူမိသလားမခံယူမိဘူးလားဆိုတဲ့အချက်ပေါ်မှာဒီတစ်ခုတည်းပေါ်မှာမူတည်နေပြီရှင်မန်းချက်ရင်ဥဆောင်တတ်မှုရင်တာဝန်ယူတတ်တဲ့စိတ်ရယ်ဆိုတဲ့အရာသုံးခုကိုဂရုတစိုက်ပြုထောင်သွားမယ်ဆိုရင်ဒါအတွက်ဒီလုံးဟာတကယ့်ကိုနှစ်သက်ခုံမင်းကျန်စရာကောင်းတဲ့ဘဝစိတ်ပိုင်းတစ်ခုဖြစ်လာမှာပါပြီးတော့တစ်ခုမှတ်ထားဒီနေ့ဒီရက်လောက်တွေမှာလုပ်ငန်းလောကတွေစတင်ချိန်ချကြတဲ့လူငယ်တွေထဲမှာတချို့ပုဂ္ဂိုလ်လေးတွေဟာနောက်နှစ်ပေါင်း30လောက်ကြာတဲ့အခါလုံငန်းလောကရဲ့အီယာမပုံကုတ်ကြီးတွေဖြစ်လာကြမှာပဲဟုတ်တယ်မလားဒီထဲမှာတားလေအကျုံးဝင်နေအဲ့ဒါမမီးနေဒါပေမဲ့သတိပြုဖို့လိုသေးတာကအဲ့ဒီအနာဂတ်ရဲ့ထိပ်တီးပုံကုတ်လောင်းလျာတွေဟာလက်တွေ့လုပ်ငန်းဘဝဝင်လာတဲ့တပြိုင်တည်းထိပညာသင်ကြားတဲ့အလုပ်ကိုရက်စဲလိုက်ကြမှာမဟုတ်ဘူးဆိုတဲ့အချက်အချိန်မဲ့သူတို့ပြောင်းသွားမှာညဘက်တွေစနေတနင်္ဂနွေရက်တွေမှာပြောင်းပြီးတော့စီးပူကြလေ့လာကြမှာအပန်းဖြေမှုအနာယူမှုတွေတော့မျှတအောင်ထည့်ပေးရမှာပေါ့ကဲအဖေပြောလိုက်တာတွေကလည်းတော်တော်များသွားပါပြီအဖေသားရဲ့နှလုံးသားထဲမှာသူ့မွေးထားတဲ့ဒါပေါင်းမြအောင်မြင်သွားစေချင်တဲ့ဆန္ဒတစ်ခုတိတ်တခုကြောက်နေစမြဲပဲ ው ဒါကြောင့်မလို့လေဂျော့ချ်ဟာဘတ်ဆိုတဲ့ပုဂ္ဂိုလ်ကြီးကအဖေတယောက်တည်းဆရာအယောက်တရာပေါင်းထားတာထက်ပိုအီးလို့ဆိုခဲ့တာဖြစ်မှာအတန်မူဝဲကြောင့်မို့အတွက်အားထုတ်ကြိုးပမ်းရတဲ့လက်တွေ့လူမှုလောကကတောက်အောင်လကန်ကြိုးဆိုပါတယ်ဒါရဲ့လုံရည်ကိုင်းမှတ်တမ်းကအဖေတို့ရဲ့ပထမဗန္ဓာရီ3လပတ်အပြီးမှာအစင်သင်းရှိနေမှာပါတားရဲ့ကျောင်းဆရာကြီးအဖေ Oreo for you channel ချက်ပရိသတ်များရှင်ဒီကနေ့ထုတ်လင့်တင်ဆက်ပေးခဲ့တာကတော့စာရေးသူဖေမြင့်ရေးသားထားတဲ့ကိုပိုင်လုပ်ငန်းနဲ့ကြီးပွားမဲ့ပုံကိုယ်ဆိုတဲ့ခေါင်းစဉ်အောက်ကမှခေါင်းစဉ်ခွဲလေးတွေနဲ့ဖအေးရနေတဲ့စဉ်တားဖြတ်သူကိုစာရေးပေးပို့ထားပြီးတော့စိတ်ဓာတ်ခွန်အားပေးထားတဲ့နီးပေးလမ်းပေးလောက်ထားတဲ့ဆိုတဲ့အကြောင်းအရာလေးတွေကိုအပိုင်းနှစ်အနေနဲ့ထုတ်လင့်တင်ဆက်ပေးခဲ့တာပါနောက်တစ်ခေါက်မှဆိုရင်တော့အပိုင်း3အနေနဲ့ဆက်လက်ထုံးလင်းတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြပါရစေရှင်။ခိုင်နှုတ်ထုံးလင်းခဲ့တဲ့စိတ်ဓာတ်ခွန်အားရပါရအကြောင်းအရာတွေကိုနားဆင်ပြီးတော့ပရိသတ်ရင်ထဲမှာတစ်ခုခုကြံရောင်းပြီးတော့စိတ်ဓာတ်ခွန်အားတစ်ခုခုရရှိသွားမယ်ဆိုရင်ကိုပဲထုံးလင်းရကြိုးနပ်ပါရစေရှင်။အမြဲတမ်းချစ်ခင်ပေးလို့ကျေးဇူးပါ။အပိုင်း3မှပြန်လည်ဆုံတွေ့ကြတာပေါ့။ဘိုင်ဘိုင်။ဒီကနေ့ရဲ့ NK Story Book Channel ရနေထုတ်လွှင့်ပေးခဲ့တာကတော့စာရေးသူဖေးမြင့်ရေးသားထားတဲ့ကိုပိုင်လုပ်ငန်းနဲ့ကြီးပွားမဲ့ပုဂ္ဂိုလ်ဆိုတဲ့အပိုင်းနှစ်ကိုထုတ်လွှင့်ပေးခဲ့တာပါ။နောက်တစ်ခါမှဆိုရင်တော့အပိုင်း3ကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နေနှုတ်ဆက်ပါရစေ။ချစ်ခင်ပေးလို့ကျေးဇူးပါပြန်လည်ဆောင်တွေ့ကြမယ်နော်။